မင်္ဂလာပါအောင်ပန်းဖြူ channel မှာကြိုဆိုပါရစေပလတ်စတစ်ဆိုင်းဘုတ်ပြုလုပ်ပုံအစဉ်စဉ်ကိုတင်ဆက်လိုက်ပါတယ်အရင်ဦးဆုံးကွန်ပျူတာနဲ့စာစီပါတယ်စာစီပြီးလို့ကြိုက်ပြီဆိုတော့ကျွန်တော် print ထုတ်ပါတယ်အောက်ဖက်မှာဖုန်းနံပါတ်ထည့်ပေးပါဆိုလို့ကျွန်တော်ဖုန်းနံပါတ်ထည့်ပါတယ်ဒီပုံထဲမှာတော့ပါမလာတော့ပါဘူးprint ထုတ်ပြီးသားစက်ကူတွေကိုစလုံးတွေကတ်ကြီးနဲ့ညှက်ထုတ်ပါတယ်အခုပြုလုပ်နေတဲ့ဆိုင်းဘုတ်အရွယ်စားကတော့2ပေ1ပေခွဲ size ဖြစ်ပါတယ်တစ်ဖက်ကမြန်မာလိုရေးပြီးတစ်ဖက်ကတော့အင်္ဂလိပ်လိုရေးတာဖြစ်ပါတယ်ဒီဖြတ်မဲ့ကော်ပြားပေါ်မှာစလုံးတွေကိုအခုလိုကော်နဲ့ကပ်ပါတယ်အခုဆိုရင်စလုံးတွေကတ်လို့ပြီးပါပြီတီးဖြတ်ဖို့အတွက်ပဲကြာပါတယ်အတွင်းပိုင်းတွေလှီးဖြတ်ဖို့အတွက် drill machine နဲ့အရင်ဆုံးအပေါက်ဖောက်ရပါတယ်စလုံးတွေကိုဒိုင်းလွှားနဲ့လှီးဖြတ်နေတာပါ
ပြီးဖြတ်ပြီးသွားတဲ့စက်လုံးတွေကိုတော့အခုလိုဒဇင်းမျိုးမျိုးနဲ့အချောကင်ပေးရပါတယ်ဒါမှလက်ရာတည်တက်ပြီးလှပမှာဖြစ်ပါတယ်ဒါကအောက်ခံကော်ပြားပါပန်းရောင်ဖြစ်ပါတယ်ရွယ်စားကတော့2ပေ1ပေခွဲ size ဖြစ်ပါတယ်ပန်းရောင်အောက်ခံပေါ်မှာအဖြူရောင်စလုံးကတ်မှာဖြစ်ပါတယ်စလုံးတွေကိုစတင်ကတ်ပါပြီအောက်မှာမြင်းသားထားပါတယ်အခုသုံးတဲ့ကော်ကတော့ TV တစ်စိမ့်ကော်ဖြစ်ပါတယ်ပိုက်ဆက်ကော်လို့လည်းခေါ်ပါတယ်တချို့502ကော်ကိုသုံးပါတယ်အားလုံးပြီးသွားပြီဆိုတော့စက်လုံးတွေအပေါ်ကစက်ကူစောက်ကိုခွာပါမယ်